cái PowerPoint này bắt tay video sẽ lại video xem video đó mà phải bảo đấy cái nào theo cái print bien share rồi là gì vậy share share rồi share rồi về ra ngay ra là cái đi find the file share lúc mà rồi save to cloud tên mà tên tham mà cloud mà tên tham mà share with people တခြားလူတွေနဲ့နေပြီးတော့ share လုပ်မယ် email ပို့မယ်ဒီ file ကို email ပို့မယ်ဇက်ဥမှာဆိုရင် website ရှိတယ်ဒီ file ကို email ပို့ပေးပါမောင်မောင်စီကိုဆိုရင် email ကိုနှိပ်လိုက် email နှိပ်ပြီးတော့ဘယ်သူစီပို့မှလဲနောက်ပြီးတော့အဲ့ဒီကောင်ထဲနေပြီးတော့ပါတယ်ထည့်မလဲ send us adobe pdf နဲ့ပို့မလားကိုပို့လိုက်တာဒီ file ပဲဟိုရောက်တော့လို့ရှိရင် pdf file ဖြစ်နေတယ်နော် send us pdf send us adobe pdf နော် pdf နဲ့နှမျိုးရှိတယ်နော်send us adobe pdf send us pdf send us xps everyone gets an xps attachment preserve layout formatting font image content can be easily changed content can be easily changed ဒီထဲမှာပါနေတဲ့ဟာနဲ့ xps ဆိုတာတော့ everyone gets an xps attachment ဒီ XPS နဲ့ပို့မယ်ဆိုရင်ဘာတွေလုပ်လို့ရလဲ preserve layout formatting fonts image တွေကိုဘာပြင်လို့ရလဲဆိုတာပြင်လို့ရတယ်ဆိုတဲ့အနေထားပေါ့နော်အဲ့ဒါ XPS PDF ဆိုတာနားလည်လား PDF တွေအများကြီးပြောထားတာနော် PDF စာအုပ်တွေနော် sentence internet fab ပို့တာပေါ့နော် internet ကနေ fab ပို့တယ်ဒီ file ကိုနောက်ဆက်ဝင်ပြင်ကိုပို့မယ်ဆိုရင်အဲ့မှာ send as internet fab နဲ့ပြီးတော့ပို့လို့ရတယ်နောက်ပြီးတော့ဒီနေရာမှာ Adobe PDF for preview review present online လားကဲကိုကကွန်ပျူတာကျွမ်းကျင်တော့တယ်ကျွမ်းကျင်တော့ရေးဆိုတော့online training လေးလုပ်ချင်တယ်ဆိုရင် present online ကိုနှိပ်ပြီးတော့ online သင်တန်းတွေပေးလို့ရတယ်နောက် publish slide ဒီ publish တစ်ခုကိုထုတ်လုပ်မယ်ဆိုရင် publish slide ကိုနှိပ်လိုက်လို့ရှိရင်အဲ့မှာရပြီထုတ်လိုက်လို့ရပြီเนาะထုတ်တာပေါ့နော်ထုတ်လို့တာ publish ဆိုတာနော်ကဲဒါဆိုရင်တော့ share လေးတီးသွားပြီ share တီးပြီးပြီဆိုရင် export ကိုတော့မယ် export မှာလည်းဒီတိုင်းပဲ export ကဘာနဲ့တူလဲ export ကဘာနဲ့တူလဲဆိုတော့ send to နဲ့တူတယ် export ကဘာနဲ့တူလဲ send to နဲ့တူပဲတခြားသော version တွေမှာ send to ရေးပေမဲ့ဒီ2016မှာကြာတော့ export လို့ခေါ်တယ်အတူတူပါပဲနော် export နေလိုက်တယ် export နေလိုက်တော့export တင်းမှာဘာတွေလုပ်လို့ရလဲ export ဆိုတာအတိတ်ကထုတ်တာလို့ခေါ်တယ်ထုတ်လိုက်တဲ့အပြင်ထုတ်တာအတူတူပဲထုတ်တာကို export လို့ခေါ်တယ်နိုင်ငံခြားကိုတင်ပို့တာကုန်တွေကို export လုပ်တယ်လို့ခေါ်တယ်create pdf ထုတ်တယ် create pdf hps document ထုတ်တယ် create a video ထုတ်တယ်ကိုဆိုင်မှာမွေးနေ့ပွဲတစ်ပွဲလောက်ကိုဗီဒီယိုလေးလောက်ခိုင်းနေဆိုရင်တော့ create pdf နဲ့လုပ်ပေးရမယ်အဲ့ဒီမှာ slide တွေအများကြီးရှိတယ်ဒီမှာ message လာမယ်ဟုတ်တယ်မလား message လာမယ်အဲ့ဒီ message မှာစာတွေအများကြီးရှိမယ်အဲ့ဒီစာတွေကိုကိုက animation တွေ design လှလှလေးတွေလုပ်ပြီးတော့အသုံးပြုတယ်ပြီးတော့ဒီမှာတို့မဟုတ်ဒီမှာကလေး birthday ပေါ့နော်ပြီးတော့ကလေးရဲ့ video file တွေထည့်မယ်ထည့်ပြီးတော့ဘာတွေလုပ်လိုက်မလဲနောက်ဆုံးပဲကြတော့အဆုံးသတ်လိုက်မယ်အဆုံးသတ်ပြီးတော့အဲ့ဒါကို file ကနေပြီးတော့ export ကနေပြီးတော့ create video လုပ်လိုက် video လုပ်ပြီးတော့ဖွင့်နေထည့်ပေးလိုက်သူမဟုတ်အဲ့ video file ကိုဖုန်းထဲထည့်ပေးလိုက်အဲ့လိုဆိုပြည့်ရပြီပေါ့နော်ဆိုင်ပြညံတာပေါ့နော်အမြန်နည်းစနစ်နောက်ပြီးတော့ package presentation for CD တဲ့နောက်ပြီးတော့ CD DVD တက်လေ package တွေလုပ်လို့ရပါတယ်တဲ့နော်အဲ့ဒါလေးသင်ခန်းစာထဲမှာပါလာလိမ့်မယ် create hands-on ဆိုတာမှတ်စုလေးတွေ create hands-on လုပ်တယ်လို့ခေါ်တယ် change file type တဲ့ file type ကိုလည်းပြောင်းလို့ရတယ်တဲ့ file type ကိုလည်းပြောင်းလို့ရတယ်တဲ့နော် presentation အဲ့မှာဘာ file ထုတ်ရှင်တာတော့ JPEG PowerPoint template ဒီကောင်ကနော် PowerPoint presentation နောက်ဒါကြတော့ JPEG file နောက်ဒါကြ PNG file ဟောထုတ်လို့ရတယ်နဲ့ PNG file နဲ့နော် PowerPoint show လေးထုတ်လို့ရတယ်နဲ့ change file type တွေအများကြီးပြုပြင်လို့ရတယ်နော်
ပြောင်းလို့ရတယ်သို့မဟုတ် save as another file type နောက် file type တစ်မျိုးနဲ့ save လုပ်ချင်တယ်ဆိုရင်လည်းဒါလေးကိုနှိပ်လိုက်နော်နှိပ်လိုက်ပြီးတော့ကိုဒီနေရာမှာအများကြီးပါတယ်လုပ်လို့ရလဲpower jpeg ပေါ့နော် jpeg ကိုရွေးပြီးတော့ save as another file type နှိပ်လိုက်ပြီးတော့ ဒီကောင်နဲ့ရွေး save as ကိုနှိပ်လိုက်နော်ပြီးရင် desktop မှာတင်မယ် jpeg နဲ့နေပြီးတော့သိမ်းမယ်ဒါမဲ့ဒီမှာတော့ဘာမှမရှိသေးဘူးလေနော်ဒီဘက်ကဟာလေးတစ်ခါမှတ်လုပ်ကြည့်အောင် export ကနေပြီးတော့အဲ့ဒီမှာဒါလေးနဲ့Japan Japan which slides do you want to export နော်ဘယ် slide ကို export လုပ်ချင်တာလဲဆိုတော့ just this one ဒီ slide တစ်ခုပဲအဲ့ဆိုဒီမှာ Japan တစ်ခုမရတော့ဘူးလားမရတော့ဘူးလားဒါ Japan ဆိုတော့ Photoshop ထည့်လို့မရဘူးလားဟော PowerPoint ကမကောင်းလားအဲ့လိုဆိုရင်ကောင်းတယ်ဘာကောင်းတာတော့ဒါဆို Japan လေးထုတ်လို့ရ PowerPoint နော် PowerPoint က Japan လေးထုတ်လို့ရတယ်မကောင်းလားခါPhotoshop သမားတော့ကောင်းတယ်လို့ခေါ်တာနော်ဟောဒီမှာအောက်မှာဖူတာတွေမရှိဘူးလားဖူတာတွေမြင်နေရတယ်လားဒါပေမဲ့ခေါင်းစည်းမှာမထည့်ဘူးတဲ့သူဟိုမှာပြောထားခဲ့လေတိုက်တယ် slide မှာမထည့်ပါဘူးတဲ့တခြား slide တွေမှာထည့်မယ်တဲ့စာအုပ်တွေတော်တော်များများမှာ header footer ကိုပထမဆုံးစာမျက်နှာမှာတွေ့ရလားမတွေ့ရဘူးနောက်ပိုင်းမှာနောက်စာမျက်နှာတွေဟိုပိုင်း intro ဒီမှာမရှိဘူးเนาะเนาะတခြား data ဆိုရင်နောက်ထပ်ဒီမှာတော်တော်လေးရှင်းသွားပြီလို့ထင်တယ်နောက် exporting မှာလုပ်လို့ရတာအများကြီးရှိတယ်ဟုတ်လား video လေးလုပ်လို့ရတယ်တဲ့เนาะနောက်ပြီးတော့ဒီမှာ presentation CD အတွက် presentation package လုပ်လို့ရတယ်အဲ့ဒီစာတွေကကိုပြင်ထားတဲ့အတိုင်းကိုမပြောင်းလဲဘူးเนาะဒီတိုင်း file ကိုတော့ထည့်မယ်ဆိုရင်တခြားကွန်ပျူတာမှာဘာဖောင်းသုံးထားတယ်မသိဘူးလေကိုကဒီမှာသုံးထားတဲ့ဖောင်းမဟုတ်ဘဲနဲ့တခြားကွန်ပျူတာမှာတော့သုံးလို့ရှိရင်ကိုသုံးထားတဲ့ဖောင်းကအဲ့ကွန်ပျူတာမှာမပါလို့ရှိရင်ဘာဖြစ်မလဲကိုလောက်ထားတဲ့ slide show ကဘာတွေဖြစ်နေမလို့ဇာလုံးတွေအတုံးလေးတွေဖြစ်နေတယ်အဲ့ခါကျဘယ်လိုလုပ်ထားလဲဆိုတော့ဒီမှာ exporting မှာ package presentation for CD ဆိုပြီးတော့ရွေးထားပေးရတယ်ငါလှုပ်ထားပေးရတယ်နည်းတော့ကြာတာပေါ့နော်လှုပ်လို့ရှိရင်အဲ့ဒါကလေသင်ခန်းစာတွေထင်မှာသေးစိတ်ပါလာမယ်ဒါကတော့ close ပါ close ဆိုတာပိတ်တာဒီ do you want to save changes to micro MITDC ရန်ကုန်လားအဲ့ဒါလေး save လုပ်မလားမ save ဘူးဆိုရင် don't save ဆိုတာပိတ်တော့တယ်မယ် save လုပ်မယ်ဆိုရင်တော့ save လုပ်ခိုင်းမယ် save လုပ်ထားမယ်အဲ့ဆိုရင်နောက်ထပ်ပြန်ထည့်ချင်တယ်ဆိုရင်တော့ file ကနေပြီးတော့ open နဲ့ထည့်ခွင့်ရှိတယ် open နဲ့ recent ဒါလေးပေါ့နော်နေလိုက်တော့ဒါပြန်ရလာတယ်ဒါဆိုရင် close ကိုလေးနားလေသွားပြီ OfficeTabs ကိုလေးနားလေသွားပြီ OfficeTabs တင်မှာ license တွေချိန်လို့ရတယ်တဲ့နောက် show tab ပါလေ show tab ပါဖြုံးကြည့်အောင် tab ပါဟော tab ပါဘယ်နာမှာ tab ပါ show tab ပါနော် OfficeTabs တင်မှာ show tab ပါဖြုံးလိုက်တော့ clear high display tab ပါ show tab ပါ click to high display tab ပါနောက်ဘာတွေပြောင်းလဲမချင်းဘာလည်းမပြောင်းဘူးဟုတ်လား dash for PowerPoint setting ဘာမှပြောင်းလို့နော်ပြောင်းလားဒါနဲ့တူတူလား show tab ပါ show tab ဟိုတက်တာဆိုရင်အခုဒီမှာ close လေးရပြီနော် file OfficeTabs ထဲကိုဝင်တယ် tabs for PowerPoint option tabs for PowerPoint option click to high display tab ပါဒီကောင်ကဟိုကနေတူတူပဲဒါလေးနဲ့တူတူပဲနော်ဒီကောင်ကကြာတော့နောက်ထပ်ပါရှိတယ်ဒီထဲမှာဆိုရင်about tabs for PowerPoint change license ဒါဆိုရင်ဒါ office နဲ့ဆိုင်သွားရင်နော်ဒီ Microsoft company နဲ့ဆိုင်သွားရင်ဒီကောင်လေးကြာတော့ license တွေပါတယ် change တာတွေပါတယ်ကြာတော့ပြန်ဒီဘက်မှာ account ရှိတယ်ဒီ office account ပေါ့နော် office account မှာဒီဘက်မှာသူတို့ company ကနေထုတ်တဲ့ Microsoft product တွေပေါ့ဒီကောင်လေးကြာတော့ sign in ဝင်ပေးလို့ရတယ်နောက်ပြီးတော့ဒီနေရာမှာကိုသုံးချင်တဲ့ office theme တွေကိုရွေးပေးလို့ရတယ် why ဆိုရင်မကောင်းအဲ့ဒါကြတော့เนาะရေရှည်အတွက်ဒီအဖြူကမသုံးရဘူး
ကာလာပို့ဆိုတော့ဒီမှာဒါပုံမှန်နေတာဒါကြတော့ဒါ grade ဆိုတော့မျိုးလုံးအေးမယ်ဒီကကြတော့စာတွေကိုပို့ပြီးတော့ပေါ်တယ်နော်စာလုံးကအဖြူနောက်အောက်ခံကဒါ grade ဆိုတော့နော်နောက် sign in လုပ်ပြီးတော့ဒီ Microsoft Office မှာတရားဝင်ပါတယ်လုပ်လို့ရတယ်အများကြီးလုပ်ပိုင်ခွင့်တွေရှိတယ်အဲ့ဒါကြတော့ internet ရှိမှရမှာပေါ့နော်နောက်ပြီးတော့ဒီဘက် option ဆိုတာကတော့အရင်ကျေပြန်းတယ်ဟုတ်လား option ဆိုတာကတော့အရင်ကျေပြန်းတယ် option ထဲမှာသင်စရာတွေအများကြီးရှိတယ်ဒီနေ့တရားတင်တဲ့ option ကိုသင်လို့မရအောင်နော်option ထဲမှာဘာတွေလုပ်လို့ရလဲအများကြီးရှိတယ်နော်လုပ်လို့ရတဲ့ဟာတွေကအများကြီးရှိတယ်ဒါဆိုရင်တော့ဒါဒီဘက်က file ထဲမှာရှင်းပြတဲ့ဟာတွေက Microsoft Office 2016ထဲမှာဘယ်နှခုပါလဲဒီမှာ back ရယ် info ရယ် new ရယ် open ရယ်ဆိုတော့4ခု5ခု6ခု9ခု10ခု9ခု10 11 12 13 14ခုပါ2013ပြီးတော့ဘယ်နှခုပါလဲ2013မှာ2013မှာဘယ်နှခုပါတော့ဘယ်နှခုပါတော့2013မှာဘယ်နှခုပါတော့မလဲလာဘူးပါရှင်တော့ပါအဲ့လိုမျိုးနော်ဘယ်နှခုပါတော့4 6 8 10 2016မှာဘယ်နှခုတိုးလာတော့14ခုဆိုတော့ဘာနဲ့ပါတိုးတော့ OfficeTabs ထဲမှာဘာတွေလုပ်လို့ရတော့ license တွေချိန်လို့ရတယ်နောက်ပြီးတော့ဘာတွေပါတော့ share ကလည်းအတူတူပဲ print အတူတူပဲ save as Adobe PDF ဆိုပြီးတော့မတိုးဘူးလားတိုးတယ်နောက်ထပ်ပါတိုးလဲအဲ့နှစ်ခုပဲဟုတ်တယ်မလား OfficeTabs ရဲ့ Office save as Adobe PDF ရဲ့ကဟုတ်တယ်နော် Office save as Adobe PDF ရဲ့နဲ့ဒါရဲ့နှစ်ခုကတိုးတယ်နော်ဟုတ်လားဒါရဲ့နော်ဒါရဲ့နှစ်ခုတိုးတယ်နော်ဒီနှစ်ခုတိုးတယ်ဒါဆိုရင် Microsoft Word 2013မှာကြတော့ဘယ်နှမျိုးပါလဲဒီဘက်မှာ12မျိုး Microsoft Office 2016မှာဘယ်နှခုပါတော့14ခုဒါဆိုရင်2019မှာရောနောက်မှလေးလာရအောင်နော်ဒါကိုလည်းမသိဘူးပြီးပြီဒါဆိုရင်နော်ဒီ Microsoft Office ဒါမိတ်ဆက်ကဒီလောက်ပဲဒီထဲမှာဘာတွေလုပ်လို့ရလဲဆိုတာတော့တစ်ခုချင်းစီနောက်သင်ခန်းစာလေးတွေမှာရှင်းပြအောင်ပါပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်ရပြီ